မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အာနာသိန်းစစ်တပ်အင်အားချိနဲ့နေပြီလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာဘိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခမင်္ဂလာပါစစ်ကောင်းဆောင်တွေတစ်ချိန်လုံးပြောလာတာကတော့တက်မတော်အင်အားရှိမှတိုင်းပြည်အင်အားရှိမှတဲ့ဟာဒီစကားနဲ့ပတ်သက်ပြီးတော့ခုဂျင်ဆက်တွေကဗာပြောလာလဲဆိုတော့ဒီစကားလုံးဟာပြည်သူလူထုကိုတစ်ချိန်လုံးဂျင်းထည့်လာတဲ့စကားလုံးပေါ့လေဆိုတော့ထားပါတော့အဓိကဆွေးနွေးချင်တာကတော့ဒီနှစ်ဘန်ဒါနှစ်မှာစစ်သုံးစိတ်တွေအမြင့်ဆုံးချပေးလိုက်တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီအသုံးစိတ်ကလည်းခေတ်ဆက်မှာအမြင့်ဆုံးစံချိန်တင်အဆင့်ဖြစ်ပါတယ်ဆိုတော့ဘာကြောင့်ဒီလောက်ထိမြင့်တက်လာတဲ့အခြေအနေထိဖြစ်သွားတာလဲပေါ့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပေးစေချင်ပါတယ်ကွန်လို့အဲ့တော့ကိုကျော်ကဆွေးနွေးသွားတဲ့မေးသွားတဲ့မေးခွန်းတွေရလို့ပေါ့နော်တက်မတော်အင်အားရှိမှတိုင်းပြည်အင်အားရှိမယ်ဒါဟာမှန်တော့မှန်တယ်ဒါပေမဲ့မြန်မာပြည်မှာတော့တက်မတော်အင်အားရှိရင်တိုင်းပြည်ကပြည်သူလူထုနှိပ်စက်ခံရတဲ့ဆိုတော့အစင်လာတွေတမိုင်းကြောင်းတွေကျွန်တော်တို့တွေ့ကြပြီးသားဖြစ်တယ်အခုကျွန်တော်တို့အခုအာဏာသိမ်းပြီးတဲ့အချိန်မှာလဲမအောင်မြင်တဲ့အာဏာသိမ်းမှုပေါ့နော်ကျွန်တော်တို့အများနဲ့ပြောခဲ့ပါတယ်အခုတည်းလည်းမှန်တာကိုကျွန်တော်တို့တွေ့ရတယ်၃နှစ်ပြည့်တော့မယ်အာဏာသိမ်းတာမအောင်မြင်သေးတာကိုတွေ့ရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ခုနကိုကြော်ခမေးသွားတဲ့ defense spending ပေါ့ဒီစစ်တပ်နဲ့ပတ်သက်တဲ့ budget အတည်းပို့ပြီးမြင့်လာတာကိုကျွန်တော်တွေ့ရတယ်အဲ့ဒါလည်းစံချိန်တင်မြင့်လာတာကိုကျွန်တော်တွေ့ရတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့လဲစစ်ဆေးမှုတွေမရှိတော့ဘူးတိုင်းပြည်မှာဆိုတော့2014 2015မှာဆိုရင်တော့ဘီလန်ချက်ကွေ2000ကျော်ကိုသုံးခဲ့တာကျွန်တော်တို့သိရတယ်18 19မှာဆိုရင်3000ကျော်ပေါ့နော်နောက်ဆုံးမှာဆိုရင်တော့ဘယ်သူမှစစ်ဆေးမှုမရှိဘဲနဲ့အတည်ပြုခဲ့တာကတော့ကျပ်ငွေဘီလီယံ9600ကျော်ရှိတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါတွေကပြည်ပအန်တွေကိုကောက်ခဲ့ဖို့လားတိုင်းပြည်မှာရှိတဲ့အဖွဲ့အစည်းတွေလက်နက်ကိုင်အဖွဲ့တွေကိုနှိပ်ကွပ်ဖို့လားပြည်သူတွေကိုနှိပ်ကွပ်ဖို့လားဆိုတာကအဲ့တော့တိုင်းပြည်မှာစစ်မီးဝိုင်းနေတယ်တိုင်းပြည်မှာပြည်ရင်းစစ်ဖြစ်နေတယ်စစ်ဘက်ချက်ကပို့ပြီးမြင့်တက်လာတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့ကျွန်တော်ပြန်ကြည့်မယ်ဆိုရင်အဓိကပညာရေးမှာတော့နောက်ဆုံးပိတ်ဘတ်ဂျက်ငွေဟာဘီလီယံ2000ကျော်3000တော့ကျွန်တော်တွေ့ရတယ်နောက်ပြီးတော့ပို့ပြီးအဓိကအရေးကြီးတဲ့ကျန်းမာရေးမှာဆိုရင်လည်းဘီလီယံ800ကျော်ပဲသုံးတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီ defense spending လို့ခေါ်တဲ့စစ်တပ်ဘတ်ဂျက်တွေတိုးမြင့်လာတာဟာတိုင်းပြည်ပို့ပြီးတော့စင်းမွေးတည်စေမယ်ဆိုတဲ့လက္ခဏာတွေဖြစ်တယ်ဒါပေမဲ့တိုင်းပြည်မှာထိပ်ပိုင်းရဲ့စစ်ဗိုလ်ချုပ်တွေနဲ့စစ်ခရိုနီတွေပြီးတော့လက်နက်ပွဲစားတွေပို့ပြီးချမ်းသာလာမယ်ဆိုတဲ့လက္ခဏာပဲလို့ကျွန်တော်ပြောချင်ပါတယ်အဲ့ဒီတိုင်းပြည်မှာဆိုရင်လည်းအာဏာသိမ်းပြီးနောက်ပိုင်းကစပြီးတော့အရင်တော့မြန်မာစစ်တပ်နဲ့ရင်ဆိုင်ခဲ့ရတဲ့ EAO တိုင်းလက်နက်ကိုင်အဖွဲ့တွေနဲ့မဟုတ်ဘဲတော့အခြားလက်နက်ကိုင်အဖွဲ့တွေ PDF တွေပေါ်လာတာတွေ့ရတယ်ဆိုတော့တိုင်းပြည်ကစစ်မီးဝိုင်းနေတဲ့ကာလမှာစစ်ဘက်ချက်ကပို့ပြီးချီလာတာကိုကျွန်တော်တွေ့ရဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့လည်းမြေပြင်မှာနေ့စဉ်နဲ့အမျှကျွန်တော်တို့ရေးနေရတဲ့ကြားနေရတဲ့သတင်းတွေထဲမှာဆိုလို့ရှိရင်လည်းဒီမြေပြင်တိုက်ပွဲတွေဒါမကဘဲနဲ့ဝေဟင်ကပါအဓိကတုံးနေရတာတွေအများစုဖြစ်တယ်ဥပမာစကိုင်းမှာဆိုလို့ရှိရင်လည်းအပေါ်ကနေလေကြောင်းကနေဘုံကျဲတာတိုက်ခိုက်တာတွေပြည်နယ်နဲ့တိုင်းတွေမှာလည်းအဲ့လိုမျိုးလုပ်နေရတဲ့ခါကြတော့ဒီလေရင်စီတွေလက်နက်ကြီးတွေတုံးရတဲ့အင်အားတွေကလည်းပို့ပြီးတော့များပြားလာတာပေါ့လေဒါကြောင့်မို့လဲဒီစစ်သုံးစိတ်တွေကပို့ပြီးတော့မြင့်တက်လာတယ်လို့သုံးသက်ရတဲ့အခြေအနေတွေလည်းဖြစ်လာတာပေါ့လေဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ American ငြိမ်းချမ်းရေး Institute USIP ကထုတ်ပြန်လိုက်တဲ့အစီရင်ခံစာထဲမှာလည်းဒီမြန်မာစစ်တပ်ဟာထင်တာထက်ပို့ပြီးတော့ပြိုကွဲချိနဲ့လာတာကိုတွေ့ရတယ်ဆိုပြီးတော့ထုတ်ပြန်ထားတာကျွန်တော်တွေ့ရပါတယ်ဒါကိုကြည့်လိုက်တော့ဒီဘသူကွဲဒို့မကွဲအမြဲစီးလုံးမီဆိုတဲ့စစ်တပ်ရဲ့ဆောင်ပုဒ်ကိုတော့တွားပြီးသတိရပါတယ်ဆိုတော့ဒီအခြေအနေနဲ့လည်းပတ်သက်ပြီးဆွေးနွေးပေးပါအောင်ကွန်ဆိုတော့USIP ရဲ့ထုတ်ခဲ့တဲ့ report မှာတော့မြန်မာစစ်တပ်အရင်တော့တက်မလို့ခေါ်ခဲ့ကြတယ်အဲ့ဖွဲ့စည်းနဲ့ပတ်သက်ပြီးတော့သိထားတဲ့အချက်လက်တချို့အရင်ကသိထားတဲ့အချက်လက်တချို့ကမှားယွင်းနေတယ်လို့ထောက်ပြသွားတာကိုကျွန်တော်တွေ့ရတယ်အဲ့ဒီထဲမှာတော့မြန်မာစစ်တပ်ရဲ့အင်အားကိုထောက်ပြပြောဆိုသွားခဲ့တဲ့အခါမှာအရင်တော့ဆိုရင်မြန်မာစစ်တပ်ကိုလေ့လာတဲ့သူတေသီတွေပညာရှင်တွေရဲ့အဆိုအရဆိုရင်တော့အင်အား3သိန်းကနေ4သိန်းဝန်းကျင်ရှိရလို့ရေးသားခဲ့ကြတာကိုကျွန်တော်တွေ့ရပါတယ်
ဒါပေမဲ့အခုလက်ရှိထွက်တဲ့ report ရဲ့သုံးသပ်ချက်ရတော့စစ်တပ်အင်အားတသိန်းခွဲဝန်းကျင်လောက်ပဲရှိမယ်လို့ခန့်မှန်းထားပြီးတော့အဲ့ထက်မှ9000ကျော်လောက်ကတော့တိုက်ခိုက်ရေးတပ်တွေအဖြစ်ရှိတယ်လို့တွက်ချက်ထားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါအပြင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာထိခိုက်သေးဆုံးပြီးတော့ဟုတ်လားဗတ်ပြောင်းတဲ့သူတွေ defection လို့ခေါ်တာမှာတက်ပြေးတဲ့သူတွေအဲ့ဒါတွေကအနည်းဆုံး2100ကျော်ဝန်းကျင်လောက်ရှိရလို့ခန့်မှန်းထားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်ပြောချင်တာဒီတွေးရှိချက်ကအာဏာသိမ်းပြီးနောက်ပိုင်းမှာတွေးရှိခဲ့တဲ့တွေးရှိချက်အသစ်ဖြစ်တယ်ဆိုတော့အာဏာသိမ်းပြီးနောက်ပိုင်းမှာမြန်မာစစ်တပ်ရဲ့အင်အားကိုပြင်ရနေပြီးချိန်ထားတဲ့စူးစီးတင်ပြမှုဖြစ်တဲ့ report တစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့မှန်ကန်တဲ့အချက်အလက်တွေကိုရရှိဖို့ကလည်းအခုချိန်မှာအလုံးခက်ခဲတဲ့ကာလဖြစ်တယ်အရင်တော့ကလည်းမြန်မာစစ်တပ်နဲ့ပတ်သက်ပြီးတော့မှန်ကန်တဲ့အချက်အလက်တွေရရှိဖို့ခက်ခဲသလိုဒီနေ့ဒီချိန်မှာလည်းပိုပြီးခက်ခဲတာကိုကျွန်တော်တွေ့ရတယ်ဆိုတော့လောလောဆယ်မှာတော့မြန်မာစစ်တပ်ကခုနကိုကျော်ခွပြောသွားသလိုပဲအင်အားချိနေနေတယ်အဲ့တော့ကျွန်တော်တင်တဲ့ဒီ report နဲ့အတူအချက်လက်တွေထပ်ပြီးတော့ထွက်ရှိလာအောင်မလို့ကျွန်တော်တို့သုံးသပ်လို့ရတယ်အခုလက်ရှိထွက်လာတဲ့အချက်လက်တွေကလည်း CDM လုပ်ခဲ့တဲ့အရာရှိတွေအကြက်တက်သားတွေပုံမှာမူတည်ပြီးတော့ထုတ်ထားတဲ့ report တစ်ခုလို့ကျွန်တော်တော့နားလည်ပါတယ်အဲ့ဒီ USIP အစီရင်ခံစာထဲမှာပဲဟလားဖော်ပြထားတာကတော့စစ်တပ်ကဖွဲ့စည်းပုံပြက်လာပြီးချိနဲ့လာတယ်ဆိုတဲ့ဟာမျိုးဖော်ပြထားတာကျွန်တော်တွေ့ရပါတယ်မြေပြင်ပကတိအခြေအနေတွေမှာဆိုလို့ရှိရင်လည်းတက်လာတဲ့သတင်းတွေမြင်ကွင်းတွေကိုခြုံငုံပြီးကြည့်မယ်ဆိုလို့ရှိရင်လည်းအလွန်ကိုနီးစပ်တဲ့အခြေအနေတွေကိုကျွန်တော်တို့တွေ့မြင်နေရတာဖြစ်ပါတယ်ဆိုတော့ဒါစစ်တပ်ကပြောနေတဲ့စီကံပြေဝတဲ့တက်မတော်ဆိုတဲ့စကားလုံးဟာဒီစစ်ဗိုလ်ချုပ်တွေပြောတဲ့ပါဇက်ဖြာဟာသလို့ဖြစ်သွားတယ်လို့ပြောရမယ်လို့တောင်ဖြစ်နေပါပြီဆိုတော့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပေးပါအောင်ကောနော်အဲ့တော့ကျွန်တော်ကတော့ဆွေးနွေးချင်တာကတော့အရင်ကဆိုရင်တော့တရင်ကို1980ဝန်းကျင်1990ဝန်းကျင်မှာတရင်ကိုတပ်သားပေါင်း900ကျော်တချို့ကတော့ခုံလို့ခေါ်တာပေါ့နော်ဖွဲ့စည်းကြတာတွေရှိခဲ့တယ်ဖွဲ့စည်းပုံပြည့်တယ်ပေါ့နော်လောလောဆယ်မှာတော့ဖွဲ့စည်းပုံမပြည့်တော့ဘူးဖွဲ့စည်းပုံမပြည့်ခဲ့တာ2000နောက်ပိုင်းဝင်ကျင်စပြီးဖွဲ့စည်းပုံမပြည့်တော့ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ဒီနေ့ဒီချိန်မှာအင်အားတရင်ကိုအင်အား150ကျော်လောက်ပဲရှိတယ်150ဝန်းကျင်လောက်ပဲရှိတယ်လို့ USIP ပြင်တခြား report တွေကသိရတယ် CDN လောက်လာခဲ့တဲ့အရာရှိတွေကလည်းဒီလိုပဲ confirm လုပ်တာပြောတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့တိုင်းတက်ရင်လို့ခေါ်တဲ့ခြေလျင်ခြေမတက်ရင်တွေတက်မတက်ရင်တွေစကခတွေပေါ့နော်အားလုံးကိုပေါင်းမယ်ဆိုရင်တော့မြန်မာစစ်တပ်ကိုလေ့လာတဲ့သူတေသီတွေရဲ့အဆိုအရဆိုရင်တော့တိုင်ရင်ပေါင်းဟာလာ922ရင်းရှိတယ်အင်အား150ပဲရှိမယ်ဆိုရင်တော့အဲ့အင်အားအားလုံးပေါင်းက9800ဝန်းကျင်ပဲရှိမယ်လို့ကျွန်တော်တို့ခံမှန်းလို့ရတာဖြစ်ပါတယ်ပြီးတော့အထအပြင်ပြီးတော့လက်ယုံတိုင်ရင်ရှိမယ်အခြားတက်တွေရှိမယ်အခြားတက်တွေလို့ပြောတဲ့အခါမှာတော့ကျွန်တော်ပြောချင်တာကအမြောက်တက်တို့ engineer တက်တို့စိတ်တက်ဖွဲ့တို့လျှက်စစ်တက်ဖွဲ့တို့ဆက်သွယ်ရေးတို့ဟာလားတည်ပို့ဆောင်ရေးတို့အဲ့ဒါတွေကိုကျွန်တော်ထပ်ပြီးတော့ပေါင်းထည့်ရမယ်ဆိုရင်တော့လက်ယုံအင်အားလို့ပြောလို့ရတာပေါ့အဲ့ဒီအင်အား2သိန်းဝန်းကျင်လောက်ရှိမယ်လို့ကျွန်တော်တို့ပြည်တွင်းမှာရှိတဲ့သူတွေတီတွေကခံမှန်းတွက်ချက်တာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့ဒါတိုက်ခိုက်တက်လို့ကျွန်တော်တို့ပြောလို့မရအောင်အဲ့ဒီထဲမှာအခုချိန်မှာအင်အားချိနေတယ်အခုကကိုကျော်ခပြောသွားတာအင်အားချိနေတယ်ဆိုတော့ဖွဲ့စည်းပုံပြတ်နေတယ်ဆိုမြန်မာစစ်တပ်ကနေပြီးအဲ့ဒီအထက်ကနေပြီးတော့အင်အားအနည်းဆုံး2000နဲ့3000ဆွဲထုတ်မယ်လို့ခံမှန်းကြတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဒီစစ်တပ်အခုကြုံနေရတဲ့အဓိကစိန်ခေါ်မှုတွေထဲမှာဆိုလို့ရှိရင်ဟာတက်သားတစ်စုဆောင်းတဲ့ကိစ္စပေါ့လေဒါဒီအာဏာသိမ်းပြီးတဲ့နောက်မှာသူတို့ဒီတက်သားတစ်စုဆောင်းတာဟာပို့ပြီးတော့သူတို့အတွက်ကြီးမားတဲ့စိန်ခေါ်မှုဖြစ်လာတယ်တက်သားတစ်မရဘူးပေါ့လေအဲ့ဒီအခြေအနေနဲ့ရင်ဆိုင်လာရတာပေါ့လေဆိုတော့ဒါသူတို့အတွက်ရေရှည်မှာတက်ပေါ်မှာထိခိုက်မှုကြီးမားလာမယ်လို့များသုံးသပ်မိလားကွာအဲ့တော့အမှန်ဘာကြောင့်လဲဆိုတော့ကျွန်တော်ကပြောခဲ့တာဖွဲ့စည်းပုံပြတ်နေတယ်အမြေပြင်တက်အင်အားတွေရဲ့ဖွဲ့စည်းပုံမပြည့်တော့ဘူးဆိုတော့ကျွန်တော်ဆွေးနွေးကြတာဖြစ်တယ်တပ်သားသစ်ဖွဲ့စည်းတဲ့အခါမှာမြန်မာစစ်တပ်အနေနဲ့မြန်မာတပ်မတော်အနေနဲ့အခက်အခဲတွေအများကြီးကြုံနေရတာကျွန်တော်တွေ့ရတာဖြစ်တယ်အခုမှမဟုတ်ဘူးအရင်တော့ဆိုရင်လည်းတိုင်းပြည်ပွင့်တဲ့အချိန်နဲ့စပြီးတော့တပ်သားသစ်စုဆောင်းမှုပိုခက်ခဲလာတာကိုကျွန်တော်တွေ့ရတယ်ဘာကြောင့်လဲဆိုတော့အလုတ်ကန်ခွင်လန်းနေရအပြည်တွင်းမှာပြပမှာပို့ပြီးတော့များလာတာကိုတွေ့ရတယ်အဲ့ဒီကမှစစ်တပ်ထဲဝင်မဲ့သူတွေကနည်းလာတာကိုကျွန်တော်တွေ့ရတာပေါ့နော်အာဏာသိမ်းပြီးတဲ့အချိန်မှာတော့ပိုပြီးခက်ခဲလာတာကိုကျွန်တော်တွေ့ရတာဖြစ်တယ်စစ်တပ်ထဲဝင်ကျင်တဲ့သူတွေစစ်တီဖြစ်ခြင်းတဲ့သူတွေအရာရှိဖြစ်ခြင်းတဲ့သူတွေအတော်ကိုနည်းသွားတာကိုကျွန်တော်ပိုတွေ့ရတာဖြစ်ပါတယ်အာဏာသိမ်းပြီးနောက်ပိုင်းမှာတပ်ပြေးတွေများလာတယ်
ဘာကြောင့်စစ်မှုထမ်းနေရတယ်ဆိုတော့အတိတ်ပဲကိုသူတို့နားမလဲတော့ဘူးဆိုတဲ့အခါမှာတက်ပြေးတွေပုံများလာတာတွေ့ရတယ်တက်မိသားစုတွေနဲ့လည်းဖိအားပေးမှုတွေအများကြီးခံနေရတာတော့ကျွန်တော်တွေ့ရတာပေါ့ဆိုတော့တက်ပြေးတွေများလာတဲ့အခါမှာတက်မှုတွေတရင်မှုတွေကနေပြီးတော့အိမ်တော်စုစင်းစရာတွေတိန်းထားတာတွေမှတ်ပုံတွေတိန်းထားတွေကိုကျွန်တော်လှုပ်လာခဲ့တာတော့ကျွန်တော်တွေ့ရတယ်ပြီးတော့ဒါအပြင်တိုင်းမှုတွေတက်မှမှုတွေကနေပြီးတော့အရာရှိတွေကိုဖိအားပေးပြီးတော့တက်ပြေးကိစ္စကိုထိန်းသိမ်းခိုင်းတာတွေအပြစ်ပေးတာတွေလှုပ်လာတာတော့ကျွန်တော်တို့ပို့တွေ့နေရတယ်ပေါ့နော်ဆိုတော့တက်သားသိမရတဲ့အပြင်ကျွန်တော်တို့ကပုံနာလဲဖို့က USIP report မှာလည်းပါသွားတာတွေ့ရတယ်စစ်မြေပြင်မှာဆိုရင်လည်းအကြဆုံးတွေပုံများလာတာကိုကျွန်တော်တွေ့ရတယ်ဆိုတော့အရင်ကဆိုရင်တော့ EAO အဖွဲ့တွေနဲ့ဥပမာအဖြစ်ပြောမယ် Arakan Army လို့ခေါ်တဲ့ AA နဲ့တိုက်ခဲ့တဲ့အခါမှာမြန်မာစစ်တပ်ဘက်ကအကြဆုံးများတာကိုတွေ့ရတယ်လို့ AA ဘက်ကအကြဆုံးများတာကိုလည်းကျွန်တော်တွေ့ခဲ့ရတာပေါ့နော်ဒါအာဏာမသိမ်းခင်ကာလမှာအခုဆိုရင်တော့အဲ့လိုမဟုတ်တော့ဘူး EAO အပါအဝင် PDF ပူပေါင်းအဖွဲ့တွေနဲ့မှာတိုက်ပွဲတွေပို့ပြီးတော့နှိမ့်စင်တဲ့မြပို့ပြီးတော့များလာတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့အဲ့တိုက်ပွဲကိုတိုက်ဖို့အတွက်စစ်ထွက်နိုင်တဲ့အင်အားဘယ်လောက်ရှိလဲဆိုတာလည်းကျွန်တော်မေးခွန်းတစ်ခုဖြစ်တယ်စစ်ထွက်နိုင်တဲ့အင်အားပို့ပြီးတော့နည်းလာတာကိုတွေ့ရတယ်မြန်မာစစ်တပ်ကခုနကျွန်တော်တို့ကြော်ခါတော့သုံးသက်သွားသလိုပဲဟာလားစစ်တပ်အင်အားရှိမှုတို့ဖွဲ့စည်းပုံမပြည့်မှုတို့ကြောင့်စစ်တပ်ရဲ့အင်အားပို့ပြီးတော့နည်းလာတယ်စစ်ထွက်အင်အားလည်းပို့ပြီးတော့နည်းလာတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒါကြောင့်လည်းကျွန်တော်တို့အခုလွန်ခဲ့တဲ့2နှစ်အတွင်းမှာမြင်ရတာကအယက်သားပြည်သူပြည်သားတွေကိုရော PDF တွေကို EAO အဖွဲ့တွေရောဒေကြောင်းကနေပြီးစစ်စင်တိုက်ခိုက်မှုတွေပိုတိုးပြီးလှုပ်လာတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်အရင်တော့ဆိုလို့ရှိရင်လည်းဟာဒီစစ်သားစုဆောင်ရေးအဓိကလှုပ်လို့ရတဲ့နေရာတွေဟာအရန်ကိုအားကောင်းကောင်းနဲ့လှုပ်နိုင်ခဲ့တဲ့နေရာတွေဖြစ်တဲ့ဟာဒီမကွေးစကိုင်း AR နဲ့ရခိုင်ပြည်နယ်တွေမှာဆိုလို့ရှိရင်လည်းဟာအခုအာဏာသိမ်းပြီးတဲ့နောက်မှာလူငယ်တွေကမြင်သွားကြပြီဒီစစ်တပ်ဟာဘလောက်ထိစိုးသွမ်းတဲ့စစ်တပ်လဲဒီစစ်တပ်ထဲကိုရောက်သွားလို့ရှိရင်ငါတို့ရဲ့ရုပ်နံဂုံဘုတ်တွေဘလောက်ထိစိုးဝါးသွားနိုင်တယ်လဲဘလောက်ထိပြည်သူဒုက္ခပေးလဲဆိုတာမြင်တဲ့အတွက်ကြောင့်ဟာဒီလူငယ်တွေကနေပြီးတော့ဒီတက်ထဲကိုဝင်မဲနဲ့အခုကဒီတက်ကိုတော်လန်နဲ့ဟာတံပြန်တိုက်ခိုက်နေတဲ့အရက်သားတော်လန်ရေးသမားတွေဖြစ်ကုန်တာပေါ့လေဆိုတော့ဒါကသူတို့အတွက်အကြီးကျယ်ထိုးနှက်ချက်တစ်ခုပေါ့နော်ဒီပြည်သူတွေကသူတို့ပြန်တိုက်နေတဲ့အခြေအနေတွေဖြစ်တော့ဒီစစ်သားစုဆောင်မှုဆိုတာသူတို့အတွက်အရန်ကိုခက်ခဲလာတယ်အခုဆိုစစ်သားစုဆောင်တဲ့နေရာမှာလည်းအရင်တော့အထက်အစပေါင်းများစွာဟလာဒီစုဆောင်ရေးမှာငွေကြေးတွေတုံးလာတာရှိတယ်ဒါပေမဲ့မရရှိဘူးပေါ့နော်သူတို့အရန်ကိုအခက်ခဲကြုံတွေ့နေရတဲ့အခြေအနေတွေပေါ့ဒါအပြင်ဟလာအခုဘလူတွေစုနေတယ်လဲဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်စုဆောင်ရေးမှာစုရတဲ့အခြေအနေကအခုလမ်းပေါ်မှာတွေ့ပြီးတော့ညနေတကောင်ဖမ်းတဲ့လူတွေကိုပါဟလာမင်းတို့ထောင်ကြမခံခြင်းရင်စစ်ထဲဝင်ရမယ်ဆိုတာမျိုးတွေအတင်းကိုထဲတဲ့ဟာတွေရှိတယ်ဒီပြန်လွတ်လာတဲ့စစ်သားတွေကပြန်ပြောပြတာပေါ့နော်သူတို့အဲ့လိုစုဆောင်ခံရတယ်ဆိုပြီးတော့ပြောပြတာတွေရှိတယ်နောက်တစ်ခုကလာတက်သားစုဆောင်ရေးမှာဆိုလို့ရှိရင်လေသူတို့ရဲ့ဒီတတ်မှတ်ချက်တွေရှိတယ်အဲ့ဒီထဲမှာဆိုလို့ရှိရင်အည်ချင်းရှိမယ်ထောက်ခံချက်ရှိမယ်ပေါ့နော်ဆိုတော့အဲ့နှစ်ချက်လုံးထဲမှာထောက်ခံချက်ဆိုလို့ရှိရင်လေသူကဒီ9ချက်လောက်ရှိတယ်အည်ချင်းမှာဆိုလို့ရှိရင်လေ9ချက်လောက်ရှိတယ်ဆိုတော့အဲ့ဒီအချက်တွေပြည့်မီရမယ်ဆိုပြီးတော့ဒီသူတို့တရားဝင်ထုတ်ပြန်ထားတာပေါ့ဒါပေမဲ့တကယ်တမ်းအခုလက်ရှိဖြစ်နေတဲ့အခြေအနေတွေကတော့အဲ့ဒီအချက်လက်တွေကိုလုံးဝအခြေမခံနိုင်တော့တဲ့အခြေအနေတွေပေါ့နော်ဥမာဒီအထောက်ထားရှိရမယ်ဆိုလို့ရှိရင်လည်းဟာဒီသက်ဆိုင်ရာရက်ကွက်အုပ်ချုပ်မှုတွေစီကနေဇာရိတကောင်းမွန်ကြောင်းဆိုတဲ့ထောက်ခံချက်တွေပါတယ်ဒီရဲစခန်းတွေစီကနေပြီးတော့ပြစ်မှုကင်းရှင်းကြောင်းဆိုတဲ့ထောက်ခံချက်တွေပါတယ်ပေါ့အဲ့လိုအချက်တွေဒါပေမဲ့တကယ်တမ်းအစုဆောင်နေရတဲ့အချိန်မှာတက်သားတစ်ရရှိရေးဆိုတဲ့အခြေအနေတွေကိုပဲအတင်းစုဆောင်တာတွေ့ရတယ်အဲ့ဒီအချက်လက်တွေကိုတကယ်အခြေမခံနိုင်တော့တဲ့အခြေအနေတောင်ရောက်နေပေါ့တော်တော်ကိုစိုးစိုးဝါးကြုံတွေ့နေရတာပေါ့နော်နောက်အရေးချင်းပိုင်းထဲမှာဆိုလို့9ချက်ပြတာအဲ့9ချက်ထဲမှာဆိုလို့ရှိရင်လေဟာခုနပြစ်မှုကင်းရှင်းရမယ်တို့ဟာဒီတတ်မှတ်ထားတဲ့ကျမ်းမာရေးအရေးချင်းပြည့်မီရမယ်နောက်အရက်ကိုလေးချိန်ဟာဒါတွေကအစဒီစီစစ်ထားတာပေါ့လေကာယကံရှင်ကိုယ်တိုင်ကိုကဟာစစ်မှုထမ်းဆောင်ခြင်းနဲ့စိတ်ရှိရမယ်ပေါ့လူမျိုးတွေပြဋ္ဌာန်းထားတယ်တကယ်တမ်းလက်တွေ့မှာကတော့အဲ့ချက်လက်တွေကိုမစီစစ်နိုင်တော့ဘူးဆိုတော့အဓိကတက်သားတစ်ရရှိရေးကိုပဲခုနပြောသလိုမျိုးစုဆောင်းနေရတဲ့ကြုံသလိုလုပ်နေရတဲ့လူရပြီးရောဆိုတဲ့အခြေအနေတွေစုဆောင်းနေရတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတာပေါ့လေ
ကျွန်တော်တို့မြေပြင်မှာတွေ့ရတဲ့အခြေအနေပါဒါတွေက ဆိုတော့မြန်မာစစ်တပ်ကတော့အရင်တော့ဆိုရင်တပ်သားသစ်စုဆောင်တဲ့အခါမှာသူတို့ရဲ့အဓိက area တွေကတော့မကွေးတိုင်းဖြစ်နိုင်တယ်စကိုင်းတိုင်းဖြစ်နိုင်တယ်ဗမာတွေနေတဲ့နေရာတွေအများစုဖြစ်နိုင်တယ်တိုင်းသားနေရာတွေကသူတို့ရဲ့နေမြေချင်းတဲ့နေရာတွေဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့မြန်မာစစ်တပ်ကိုခုခံတော်လှန်နေတဲ့မကြိုက်တဲ့တိုင်းသားအများစုကတော့တိုင်းသားအဖွဲ့တွေ EAO အဖွဲ့တွေပို့ပြီးတော့ပူးပေါင်းတာကျွန်တော်တွေ့ရတာပေါ့နော်။ဆိုတော့အခုစကိုင်းနဲ့မကွေးမှာကြည့်မယ်ဆိုရင်တော့ဟလာမြန်မာစစ်တပ်ကိုပြန်ပြီးတော့လက်နက်ကန်ခုခံတော်လှန်နေတဲ့လူတွေကမကွေးတို့စကိုင်းတို့ဆိုတဲ့ဒေသတွေကဖြစ်နေတာကိုကျွန်တော်တွေ့ရတာပေါ့နော်မြန်မာစစ်တပ်အနေနဲ့အဓိကကြုံနေရတဲ့စိန်ခေါ်မှုအခက်အခဲကြီးတစ်ခုလို့ကျွန်တော်ပြောလို့ရပါတယ်အဲကြောင့်လဲ criminal လို့ခေါ်တဲ့ရာဇဝတ်မှုကျူးလွန်ထားတဲ့သူတွေကအစဘာစီကမှမရှိတော့ဘဲနဲ့စစ်တပ်ကနေပြီး recruitment လို့ခေါ်တဲ့တပ်သားတဲ့စုဆောင်တဲ့ကိစ္စကိုကြီးကြပ်လုပ်နေရတာကျွန်တော်တွေ့ရတာဖြစ်ပါတယ်နောက်တစ်ခုကတော့ခုနကိုအောင်စောဆွေးနွေးသွားတဲ့အထဲမှာလည်းပါပါတယ်အဓိကတော့ဟလာဒီဘက်ပြောင်းလာတဲ့တက်မတော်သားတွေထောင်ထဲချီပြီးတော့ရှိလာတဲ့ဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာပေါ့ဒါအပြင်ဟလာတက်မတော်ထဲမှာအခုချိန်ထိတာဝန်ထမ်းဆောင်နေတဲ့ထဲကဖျဲသီးတွေဆိုတာရှိပါတယ်ဆိုတော့ဒါတွေကလည်းအခုချိန်ထိဒီပြည်သူလူထုဘက်ကနေပြီးတော့ပူးပေါင်းပြီးတော့ဆောင်ရွက်နေကြတာတွေရှိတယ်ဒါကြောင့်မလို့လဲတက်မတော်ရဲ့ဟလာရှေ့တန်းတွေမှာဆိုလို့ရှိရင်ထိခိုက်ကြဆုံးမှုတွေသူတို့စစ်စင်ရေးတွေထိခိုက်မှုတွေမှာရှိခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါတွေကစစ်တပ်ရဲ့ပြိုကွဲချိနှင့်မှုဘယ်လောက်ထိများတက်ရောက်မှုတွေရှိသွားနိုင်တယ်လို့သုံးသပ်မိလဲကွန်ဆိုတော့ကျွန်တော်အများကြီးတက်မှုရှိပါတယ်မြန်မာစစ်တပ်အနေနဲ့မြန်မာတပ်မတော်အနေနဲ့ဒီနေ့ရတကယ်ကိုထုတ်မပြောတော့လည်းပဲသူတို့မှာတကယ် crisis တခုကိုစင်ကုန်မှုတွေအများကြီးရင်ဆိုင်နေရတဲ့ကြုံတွေ့နေရတဲ့ကာလလို့ပြောလို့ရပါတယ်တပ်မတော်ကလည်းပြိုကွဲသွားနိုင်တဲ့အဆင့်မှာရှိပါတယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့မဆွေးနွေးဘဲနဲ့ကျွန်တော်တို့ခုနကိုကြောက်ခမေးသွားတဲ့ဗတ်ပြောင်းလာတဲ့သူတွေအကြောင်းပေါ့နော်ဆိုတော့အနာသိမိနောက်ပိုင်းကနေစပြီးကျွန်တော်တို့မြင်တာတက်ထဲကနေပြီးတော့ဗတ်ပြောင်းလာတဲ့အရာရှိတွေအကျက်စစ်တွေတွေကိုကျွန်တော်တွေ့ရတယ်အချိန်ထဲမှာပဲအာနာသိန်းတော်ကိုထောက်ခံတဲ့အရာရှိတွေစစ်တီတွေအများပြားရှိတာတော့ကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်ဒါပေမဲ့အာနာသိမိ2နှစ်ကျော်ကာလအတွင်း3နှစ်တည်းရောက်တော့မယ်ဒီကာလအတွင်းမှာတော့ဒီနေ့မြန်မာစစ်တပ်ထဲမှာအာနာသိန်းတဲ့ကိစ္စနဲ့ပတ်သက်ပြီးဝေဖန်တဲ့အတန်တွေစိုးရိမ်မှုတွေမေးခွန်းတွေပို့ပြီးထွက်လာတယ်လို့ဟလာဒီတက်မတော်အရာရှိတွေတက်မတော်အရာရှိအဟောင်းတွေကိုယ်တိုင်ကပြောဆိုနေတာကိုကျွန်တော်တို့မြေပြင်သတင်းတွေရသိရတာရှိပါတယ်နံပါတ်1အချက်ကတော့စစ်ကောင်စီကတပ်မိသားစုတွေလုံခြုံရေးကိုကောက်ကွယ်မှုမပေးနိုင်တော့ဘူးဆိုတာနံပါတ်1ချက်အနေနဲ့ကျွန်တော်တွေ့ရတာဖြစ်ပါတယ်နံပါတ်2ချက်ကတော့တပ်ထဲမှာဝင်ပြီးတော့ဝန်ထမ်းလုပ်တဲ့အချက်ပေါ်မှာခံယူချက်ပေါ့နော်အဲ့ခံယူချက်ပေါ်မှာစစ်သားတွေအရာရှိတွေရဲ့ခိုင်မာမှုဟာနည်းလာတာကိုကျွန်တော်တွေ့ရတယ်ခိုင်မာမှုမရှိတော့အားနည်းလာတာကိုကျွန်တော်တွေ့ရတယ်ပြောချင်တာဖြစ်ပါတယ်နံပါတ်3ချက်ကတော့စစ်ကောင်စီနဲ့အခုစစ်ကောင်စီဦးဆောင်နေတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ခေါင်းဆောင်မှုပေါ်မှာပို့ပြီးတော့ဝေဖန်မှုတွေမေးခွန်းထုတ်မှုတွေပို့ပြီးရှိလာတာဖြစ်ပါတယ်အဲ့မေးခွန်းထုတ်တဲ့သူတွေကတော့အရင်တော့အာဏာသိမ်းတာကိုထောက်ခံခဲ့တဲ့သူတွေကနေပြီးတော့မေးခွန်းထုတ်တာဖြစ်တယ်လို့ကျွန်တော်တို့နားလည်ထားတယ်ဒါ2023မှာပြောင်းလဲလာတဲ့အပြောင်းလဲတစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့တချို့တန်ရင်တွေမှာဆိုရင်နယ်တွေမှာရှိတန်ရင်တွေမှာဆိုရင်ဒီအာဏာသိမ်းတဲ့ကိစ္စစစ်ကောင်စီကောင်းဆောင်ကတော့အာဏာထိန်းတယ်လို့ပြောခဲ့တော့လည်းပဲဒါနဲ့ပတ်သက်ပြီးတော့အာဏာသိမ်းတဲ့ကိစ္စပေါ်မှာပုံမှန်လေးနဲ့ဝေဖန်ပြောဆိုမှုတွေပို့ပြီးတော့ကျေလောင်လာတယ်လို့ကျွန်တော်တို့နားလည်ထားပါတယ်ဆိုတော့နောက်ဆုံးတစ်ချက်တစ်ခုကတော့အာဏာသိမ်းတာကိုထောက်ခံခဲ့တဲ့အရာရှိတချို့ကအခုချိန်မှာ2023မှာတော့အာဏာသိမ်းတာကိုဝေဖန်တယ်အာဏာသိမ်းပြီးတော့တိုင်းပြည်ရဲ့အခြေအနေကိုမထိန်းကျောင်းနိုင်တာကိုပို့ပြီးဝေဖန်မှုတွေရှိလာတာပဲဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒါတွေကတကယ်တော့ထိုက်ခင်တယ်လည်းမဆိုင်ဘူးNUG ဆိုပြီးတော့အစိုးရဖွဲ့ထားတဲ့အဖွဲ့နဲ့လည်းမဆိုင်ဘူး PDF နဲ့လည်းမဆိုင်ပါဘူးနိုင်ငံရေးခံယူချက်နဲ့လည်းမဆိုင်ဘူးဆိုတာကျွန်တော်တို့နားလည်လို့ရပါတယ်ဘာကြောင့်လဲဆိုတော့ဝန်ထမ်းတွေအနေနဲ့ကတော့သူတို့ရဲ့ရှေ့ရေးအတွက်သူတို့ရဲ့လုံခြုံရေးအတွက်သူတို့မိသားစုတွေလုံခြုံရေးအတွက်သူတို့ရဲ့အနာဂတ်အတွက်ကိုသူတို့စဉ်းစားရတာဖြစ်ပါတယ်ဆိုတော့နိုင်ငံရေးခံယူချက်အရဒီဘက်ကနေဟိုဘက်ကိုပြောင်းမယ်ဆိုတော့ဟာကနေပြီးတော့ဒီနေ့ဒီချိန်မှာမြန်မာစစ်တပ်ထဲမှာအမှုထမ်းရတာသူတို့အတွက်ခံယူချက်မရှိတော့ဘူးဆိုတာဟာပိုများတယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့နော်ဆိုတော့ဒါအပြင်အောက်ခြေကိုမထိန်းနိုင်တဲ့အရာရှိတွေကိုလည်းအခုဆိုရင်အပေါ်ကနေပြီးတော့
ကြီးလေးတဲ့အပြစ်တွေပေးတာတွေဖိအားပေးတာတွေဆိုတော့အဲ့ဒါတွေပို့ပြီးများလာတော့တွေ့ရတယ်ဆိုတော့တက်ကောင်းဆောင်ပေါ်မှာယုံကြည်မှုတွေပို့ပြီးနေလာတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးပါကိုကျော်က